ညယုံမြင်တန်ကြားပြည့်တံများခင်ဗျာဆူနာမီဆိုတာဟာတဘာဝဘေးအန္တရာယ်အမျိုးမျိုးအနေကတစ်မျိုးဖြစ်ပါတယ်ဆူနာမီကြီးလိုင်းဟာပင်လယ်အောက်ကျမ်းမြေမှာမြေငလင်လှုပ်ရှားမှုကြောင့်မြေသားအထက်အောက်လှုပ်ရှားမှုဖြစ်တဲ့အခါပင်လယ်အောက်မှာမီးတောင်ပေါက်ကွဲမှုဖြစ်တဲ့အခါပင်လယ်အောက်ကျမ်းမြေမှာမြေပြိုမှုဖြစ်တဲ့အခါနဲ့ပင်လယ်ပြင်အတွင်းကိုဥက္ကာပြန်ခဲများပြုတ်ကျတဲ့အခါများမှာဖ
မှာကျေပြန့်တဲ့ဘေးတစ်ခုပဲဖြစ်ပါတယ်2004ခုနှစ်ဒီဇင်ဘာလ26ရက်နေ့မှာအင်ဒိုနီးရှားနိုင်ငံဆူမတရာငလျင်ကြောင့်ဖြစ်တဲ့တူနာမီရေလိုင်းဟာအင်ဒိုနီးရှားနိုင်ငံမှထိုင်းနိုင်ငံသီရိလင်္ကာနိုင်ငံအိန္ဒိယနိုင်ငံမြန်မာနိုင်ငံအာဖရိကကင်ညာနိုင်ငံနဲ့ဆိုမာလီးယားနိုင်ငံများထိရောက်ရှိခဲ့ပြီးတော့နိုင်ငံပေါင်း17နိုင်ငံကသေဆုံးသူ 25,000 ခန့်ရှိတဲ့အတွက်ပျက်စီးဆုံးရှုံးမှုတန်ဖိုးဟာအမေရိကန်ဒေါ်လာ480မီလီယံဖြစ်ပါတယ်။အဲဒီခါတုန်းကမြန်မာနိုင်ငံမှာလည်းဒင်တာရီတိုင်းဒေသကြီး၊အီယာရီတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်များမှာဆူနာမီရေလိုင်းတံကြောင့်လူ62ဦးသေဆုံးမှာအိုးအိမ်6တလုံးပျက်စီးခဲ့ပြီးဆုံးရှုံးမှုတန်ဖိုးစုစုပေါင်းကျပ်တမ်းပေါင်း 1,585.56 ဖြစ်ပါတယ်။2011ခုနှစ်မတ်လ17ရက်နေ့မှာဖြစ်ပွားခဲ့တဲ့ဂျပန်နိုင်ငံတိုဟိုကူငလျင်ကြောင့်ဖြစ်ခဲ့တဲ့ဆူနာမီရေလိုင်းဘေးမှာလည်းလူရေ 2,000 ခန့်တေကြီးပျောက်ဆုံးခဲ့ပြီးအမေရိကန်ဒေါ်လာ235ဘီလီယံခန့်ပျက်စီးဆုံးရှုံးခဲ့တာကိုတွေ့ရှိရမှာဖြစ်ပါတယ်။ဆူနာမီရေလိုင်းရဲ့အမြန်နှုန်းကိုလေ့လာမယ်ဆိုရင်2004ခုနှစ်ဒီဇင်ဘာလ26ရက်နေ့မှာဖြစ်ခဲ့တဲ့ဆူမတရာဆူနာမီရေလိုင်းရဲ့အမြန်နှုန်းဟာအရှေ့နောက်တိုင်းတနအီကိုကီလိုမီတာ800ကနေ1000အထိမိုင်အားဖြင့်920မိုင်ကနေ650မိုင်အထိတောင်မြောက်အတိုင်းဆိုရင်တနအီကိုကီလိုမီတာ400ကနေ900အထိမိုင်အားဖြင့်260မိုင်ကနေ325မိုင်အထိတင်မြန်တဲ့အတွေ့ပင်လယ်ပြင်မှာငလျင်လှုပ်တဲ့နေရာနဲ့နီးတဲ့ပင်လယ်ကမ်းခြေဒေသကပြည်သူလူထုအနေနဲ့ရှောင်တိမ်ဖို့ဟာအခြေအနေငယ်သာရနိုင်တာကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ဆူနာမီဘေးကိုရင်ဆိုင်နိုင်ဖို့အတွက်ကမ်းရံဒေသနေပြည်သူလူထုအနေနဲ့ဆူနာမီသတိပေးချက်ကိုအချိန်မီသတိပြုသိရှိအောင်ဆောင်ရွက်ခြင်းဆူနာမီသတိပေးချက်ရရှိတာနဲ့ပို့ပြီးမြင့်တဲ့ကုန်းမြေကိုလျင်မြန်စွာရွှေ့ပြောင်းခြင်းပင်လယ်ကမ်းခြေမှာကုန်းမြေမရှိတဲ့အခါကုန်းတွင်းပိုင်းသို့အနည်းဆုံးဂိုက်1000ခန်းအထိရှောင်ပြေးခြင်းဆူနာမီဒဏ်ခံနိုင်ဖို့အတွက်ပုံစံထုတ်ထားတဲ့အဆောက်အဦများရှိပါက၎င်းအဆောက်အဦတွင်ခိုလုံခြင်းကမ်းခြေများရှိအားဖြင့်ကွန်ကရစ်ဖြင့်ဆောက်လုပ်ထားတဲ့ဟိုတယ်များမှာခိုလုံခြင်းနောက်ဆုံးပြေး၍မလွတ်ဘူးဆိုရင်နီးစရာတစ်ပင်ပေါ်သို့တက်၍နေခြင်းအဆရှိတဲ့နီလာများနဲ့မိမိကိုယ်ကိုအတက်နိုင်ဆုံးကာကွယ်နိုင်ပါတယ်။ဆူနာမီရေလိုင်းဘေးနဲ့ကြုံတွေ့တဲ့အခါမှာပြည်သူလူထုအနေနဲ့ဘေးကင်ရာကိုတင်းရှောင်နိုင်ဖို့အတွက်ပင်လယ်ကမ်းခြေဒေသများမှာကြိုတင်ဇက်တိုက်လေ့ကျင့်ခန်းများပြုလုပ်ရန်လိုတဲ့အတွက်ဆူနာမီဇက်တိုက်လေ့ကျင့်ခန်းကို2012ခုနှစ်စက်တင်ဘာလ29ရက်နေ့မနေ့8နာရီအချိန်ကနေ17နာရီအချိန်ထိရာရီတိုင်းဒေသကြီးအစိုးရဖွဲ့ရဲ့အနီးကကြီးကြပ်မှုနဲ့ရာရီတိုင်းဒေသကြီးလက်ပုတ်တာခရိုင်လက်ပုတ်တာမြို့နယ်သင်္ကန်းကြီးကျေးရွာမှာပြုလုပ်ခဲ့ပါတယ်မြန်မာနိုင်ငံရဲ့ဆူနာမီသတိပေးဗဟိုဌာနဖြစ်တာဝန်ယူထားတဲ့ပို့ဆောင်ရေးဝန်ကြီးဌာနအောက်မှမိုးလေဝသနဲ့ဇရဗေဒညွှန်ကြားမှုဦးစီးဌာနမှဆူနာမီသတန်းတူလေ့ကျင့်ခန်းအတွက်အင်ဒိုနီးရှားနိုင်ငံဆူမတရာမြောက်ပိုင်းပင်လယ်ပြင်ကိုဗဟိုပြုပြီးအင်အားရစ်တာစကေး 8.5 အဆင့်ရှိတဲ့အင်အားအလွန်ပြင်းထန်တဲ့မြေငလင်တစ်ခုလှုပ်ရှားသွားကြောင်းကို2012ခုနှစ်စက်တင်ဘာလ29ရက်နေ့မနေ့8နာရီ15မိနစ်မှာစတင်ထုတ်ပြန်ပေးပါတယ်။အဆိုပါသတင်းကိုမြန်မာနိုင်ငံသဘောဝဘေးအန္တရာယ်ကာကွယ်စောက်ရှောက်ရေးအဖွဲ့ဟာ၈နာရီ၁၈မိနစ်အချိန်မှာလက်ခံရရှိပြီးဆူနာမီရေလိုင်းကြီးများဖြစ်ပေါ်နိုင်တာကိုသိရှိနားလည်သဘောပေါက်ထားတဲ့အတွက်မြန်မာနိုင်ငံသဘောဝဘေးအန္တရာယ်ကာကွယ်စောက်ရှောက်ရေးအဖွဲ့ဝင်များနဲ့ရာဝီတိုင်းဒေသကြီးအစိုးရအဖွဲ့တို့အားအသိပေးခြင်းကိုဆောင်ရွက်ပါတယ်။မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနဟာမနေ့၈နာရီခွဲအချိန်မှာ FES များအသုံးပြုပြီးဆူနာမီအသိပေးနှိုးဆော်ချက်ကိုထပ်မံထုတ်ပြန်ပေးပါတယ်။ရာရီတိုင်းဒေသကြီးအစိုးရအဖွဲ့ကဆူနာမီအသိပေးနှိုးဆော်ချက်ကို၈နာရီ32မိနစ်အချိန်မှလက်ခံရရှိပြီးရာရီတိုင်းဒေသကြီးသဘောဘေးကာကွယ်စောက်ရှောက်ရေးအဖွဲ့ဝင်များနဲ့ခရိုင်မြို့နယ်အုပ်ချုပ်ရေးမှူးရုံးများမှတဆင့်
Thingangyi Jiwa Ochoye Muyongdu Chongjabi Atin Piensen Thabare. Thingangyi Jiwa Ochoye Muyongdu Tsunami Atipi Nuzoje Yaoshi Jima Sabi Lu Piang Shui Yigu Saaten Sangye Paare. Hari Nao Shinaai Leza Ngamne Chai Maro Mole Watane Zarabira Nyonjamu Uzi Chanaga Tsunami Didi Bije Gu Thao Piang Piwaare. Hello, tsunami. The deep beach go like an yashi de kamaro. But they knew he are retained the daji soya poe yunga. Manesh and I meaning other chima, first pilagong. Laputta kaya to re ochoye uzi tana yoma. Manesh and I ngazan amne chima, first pilagong. Laputta mune to re ochoye uzi tana yunga. Shinai ngaza konamine chima, first pilagong. Thingangyi jiwa ochoye muyo anine. လေကျင်ကမ်းမှာပါဝင်တဲ့ရွာသူရွာသားများဟာဆူနာမီအတိပေးနှိုးစော်ချက်ရရှိတဲ့ရှင်းနိုင်မိနစ်50အချိန်နောက်ပိုင်းမှာစတင်ပြီးဆူနာမီဘေးခေလုံရအဆောက်အအုံများသို့စတင်ရွှေ့ပြောင်းခဲ့ရမှာ9နိုင်မိနစ်20အချိန်မှာရွှေ့ပြောင်းမှုပြီးစီးခဲ့ပါတယ်။ Hari now, Nabi Roshi, Mulevatana Zravira Nyunjamu Uzi Tanama, Menesen I wear a chimaro, first mea a tombu be, tsunami the deep beje, Yote Nyangu, Topian Pigavare. Sen I meaning other chima, tsunami the deep beje, Yote Nyang Chinaje, Yashi Bidden now, Tengani Jiwama, Yadu Yadariga, Mimine Adidigo, Pianle, Kapa, Dwajavare. ရယုံမြေတန်ကြားပြည်တန်များခင်ဗျာမြန်မာနိုင်ငံသဘောအဖေးအန္တရာယ်ကာကွယ်စောင့်ရှောက်ရေးအဖွဲ့ရဲ့လမ်းညွှန်မှုအရလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့
Pian Lenia Chatai Winitana Aushi. Kezein Pian Lenia Chatai Uzitanaha. Yari Dani Daji Suya Pue. Uliwatane, Salavida, Nyonjamu Uzitana. All Vision Action Aid to Pubong Kuni Mune. Yari Dani Daji, Laputta Kayai, Laputta Mune, Thingangyi Tiyama. Tsunami Zatai Lijangu, Pilu Kajin Pibi. Eri Tsunami Zatai Lijangu. Sensendo. တဘောဘေးကာကွယ်စောက်ရှောက်ရေးအဖွဲ့များနဲ့ခြေရွာသူခြေရွာသားများအပါအဝင်စုစုပေါင်းအင်အား1600ချောက်ဦးလို့ပါဝင်လေ့ကျင့်ခဲ့ကြပါတယ်အခုတင်ဆက်ပြသခဲ့တဲ့အတိုင်းပြည်သူလူထုကိုယ်တိုင်ပါဝင်သောဆူနာမီဇက်တိုက်လေ့ကျင့်ခန်းများပြုလုပ်ခြင်းဖြင့်တဘာဝဘေးအန္တရာယ်များဖြစ်ပွားလာပါကဘေးအန္တရာယ်ကြောင့်ထိခိုက်ပျက်စီးမှုများကိုလျော့နည်းသက်သာစေမှာဖြစ်ပါတယ် အဲဒီလိုဇက်တိုက်လေ့ကျင့်ခန်းများတာမကယာရီတိုင်းဒေသကြီးအတွင်းမိတင်းနေထိုင်နေကြသောလူရေ45,000အတွက်စိုက်ကလုန်းရှယ်တာများလည်းလိုအပ်လျက်ရှိပါတယ်။တက်ရှိအခြေအနေမှာယာရီတိုင်းဒေသကြီးအတွင်းစိုက်ကလုန်းရှယ်တာ56လုံးတည်ဆောက်ပြီးဖြစ်၍လူရေ3,200အတွက်အဆင်ပြေလွှမ်းခြုံနိုင်ပါသေးတယ်။ထပ်မံ၍ဘေးအန္တရာယ်ဖြစ်ပွားနိုင်ခြေမြင့်မားတဲ့ခြေရွာ56ရွာမှာလူရေ9,600အတွက် School camp shelter lizards are School camp shelter lizards are